ไรจ้าไอ้ที่เฉยเนี่ยยุคกับเนี่ยนะไอ้หลัวช้อนเนี่ยตีอ่ะมาสรอกอม่าอ๋อดาปริตติอารมณ์อ่ะทบป่าวไว้ดาคิดได้จ้าบ่มาเปลี่ยนท่าอ่ะบ่ฮู้สรไอ้ตัวอ่ะทิ้งท่าได้เมคอัพดิอกลงถูจ้าเลยอะอะเราอกลงอ่ะหน้าอ๋อเนี่ยดิแค่หลูเนี่ยမလေးရဲ့အဲ့တော့မင်းသမီးကိုတဲ့မိတ်ကပ်တေးတဲ့ပြန်ပြီးလိမ့်ပေးချင်လိုက်တာတဲ့ဆိုတော့အဲ့ဒီခေတ်ကမင်းသမီးတွေအကုန်လုံးကတွေ့ရမလားအကုန်လုံး natural တွေကြည့်ပဲဆရာစစ်သူလေးမရှိပါဘူးရှင်အပြင်သွားပါဘာကိစ္စရှိလို့တဲ့ရွယ်ရလာတဲ့အခါကျတော့အဲ့လိုမျိုးပေါ့နော်ဒီလိုမျိုးမွေးနေ့ဘွဲတဲ့ကုတန်းကိုပဲဦးစားပေးပြီးတော့ပေါ့နော်အဲ့လိုမျိုးဒါဒီရွယ်တွေကလည်းဒါပဲလောက်ရတော့မှလीနော်အဲနည်းနေပေါ့ခလန်းလန်းအဖွားကြီးပေါ့ခလန်းလန်းအဖွားကြီးမင်းသားရဲ့အမေနေရပေါ့နော်ဒေါ်မေရီဖြစ်တရုတ်ဆောင်မှာပဲဖြစ်ပါတယ်ဟုတ်နည်းနည်းပေါ့နော်အနီးကပ်မှာလာပြီးတော့ငှားတဲ့ဇာတ်ကားဖြစ်တယ်ဖြစ်တဲ့အခါကျတော့အမတို့ရဲ့ပြင်ဆင်ခြင်းလေးရတော့နည်းနည်းလိုတယ်ပေါ့နော်အဲ့ဒီအတွက်အမကားရိုက်ကိုလည်းအလိုနဲ့နည်းနည်းနောက်ကျပြီးတော့မှဝင်မယ်လို့ပြောထားတယ်အမဘာမှမပြင်ရသေးဘူးအဲ့ဒါကြောင့်ဟုတ်ဒုတိယမြောက်လည်းထက်ခွင့်ရလဲဒီဇာတ်ကလည်းတော်တော်များများပေါ့နော်အွန်လိုင်းပေါ်မှာပောက်ထားတဲ့ပေါ့နော်ဇာတ်ကားလေးလည်းဖြစ်တယ်ဆိုတော့အာဒီကားလေးဟာကောင်းမယ်လို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဝတ္ထုတွေအတိုင်းပေါ့နော်အမားတို့တွေအားလုံးလဲဇက်ရုပ်ကိုပေါ့နော်ဟိုပြည်ပြန်အောင်တရုတ်ဆောင်ကြမယ်ဆိုရင်ပေါ့နော်ကောင်းတဲ့ဇာကားလေးတကထွက်လာမှာပါရှင့်ဟုတ်ကဲ့ဟိုတရုတ်ဆောင်အင်အားလဲတောင်းတယ်နောက်ပြီးတော့ဘာဝင်တဲ့သူတွေအကုန်လုံးကလဲစီနီယာတွေလဲပါတယ်မဆာလေးဆိုရင်မဆာလေးရဲ့စီနီယာမလင်းတို့ကိုရဲတို့ပေါ့နော်အကိုတွေပေါ့နော်အမတိုင်းနဲ့ပြန်ပြီးတော့စုံရမယ်နောက်ဒါပေါ့နော်အတော့ဆက်တို့ရွှေရွှေတို့ရွှေရွှေသမီးတို့ဆိုတာလည်းမင်းသမီးတွေနှစ်ယောက်လုံးနဲ့ကလည်းခင်နေတော့လေဟုတ်ပြောစရာကောင်းမှာပါဟုတ်အဲ့ဒါလေးတွေကအဲ့ဒီဓာတ်ပုံလေးတွေကတော့ဒါတကယ်ဟိုပေါ့နော်အာအမားတို့ဘဝအတွက်အဲ့လိုမျိုးပေါ့အဲ့လိုဓာတ်ပုံလေးတွေကိုတင်ထားပေးတဲ့သူတွေဆိုရင်လည်းအရန်ကျေးဇူးတင်တာလေးတိလားအဲ့တော့ဟိုဘယ်လိုပြောရမလဲချီနူးတာပေါ့နော်ကိုယ့်ရဲ့ငယ်ဘဝလေးကိုပြန်မရနိုင်တော့ဘူးလေနော်အဲ့လိုငယ်တဲ့ပုံစံတွေကအဲ့တော့အော်ပြီးတော့လေဟိုအဲ့မွေးနေ့ပွဲကိုတက်လာတဲ့ညီကောင်မောင်မတွေကအကုန်လုံးကအသက်တွေငယ်ကြသေးတယ်လေနော်ညနာလေးတွေဆိုနုနုလေးတွေပဲရှိသေးရောအော်ကိုတယောက်တည်းကြီးရမဟုတ်ဘူးဂျန်နဲ့ပေါ့နော်ကိုအကိုတွေမတွေလည်းအကုန်လုံးကြီးကုန်ပြီပေါ့နော်ဆိုတော့အဲ့ဒါတွေကလွမ်းဆရာလေးပေါ့ဟုတ်အော်အားလုံးကငယ်ငယ်လေးတွေပဲပေါ့နော်ချစ်ဆရာလေးတွေပေါ့အဲအဲ့လိုမျိုးပေါ့ဟိုငယ်ဘဝတွေကိုတစ်ခါပြန်ပြီးတော့ရောက်သွားတယ်လို့ပဲပေါ့ခင်စာရေးကျော်ကအဲ့ဒီအချိန်နဲ့ရုပ်ကမျက်နှာကအဲ့လိုအချွန်းနဲ့သိရမလားဆိုတော့အမကိုဒါပြည်သက်တွေအားလုံးကသဘောပေါက်သွားပြီဒါခင်စာရေးကျော်ဘာမှပြင်ထားတာမဟုတ်ဘူးဆိုတော့ဆိုတော့တရားရွေးကျူးကျော်တာအခုရဲ့ဟုတ်တယ်လေဟုတ်တယ်လေနော်အဲ့ဒီအချိန်တော့ဘာဆာဂျရီတွေမှလည်းမပေါ်သေးဘူးလေနော်အလှပဆိုမိတ်ကပ်တွေတောင်မှအဲ့တော့ကဒိန်းထားတဲ့မိတ်ကပ်တွေအကုန်လုံးထူကြရတယ်လေအဲ့ဒါအကုန်လုံးကနောက်နေဒီခေတ်လူတွေကမလေးရဲ့အဲ့တော့မင်းသမီးကိုတဲ့မိတ်ကပ်တွေတဲ့ပြန်ပြီးလိမ့်ပေးချင်လိုက်တာတဲ့ဆိုတော့မမတို့ခေတ်ကကြတော့အဲ့လိုမျိုးတွေလေဟိုမိတ်ကပ်တွေဘာတွေရအစမဖွင့်ပြိုးသေးဘူးပေါ့နော်ဟိုအကောင်းနေမပေါ်သေးဘူးပေါ့နော်မပေါ်သေးတဲ့ခါကျတော့အဲ့လိုမျိုးပေါ့အဲ့ဒီခေတ်ကလိမ့်တဲ့မိတ်ကပ်တွေကအဲ့လိုမျိုးဖြစ်နေတာပေါ့နော်မိတ်ကပ်ဆရာတွေမတော်လာတော့မဟုတ်ပါဘူးမိတ်ကပ်ပစ္စည်းတွေကပေါ့နော်အာတိတ်မကောင်းကြသေးတော့လေအဲ့လိုဖြစ်နေတာပေါ့အဲ့တော့ဒါပေမဲ့အဲ့ဒီခေတ်ကမင်းသမီးတွေအကုန်လုံးကတွေ့ရမလားအကုန်လုံး natural တွေကြည့်ပဲလုံးဝပေါ့နော်ဘာမှပြင်ထားတာမရှိဘူးအဲ့လိုမျိုးပေါ့မဆာလေးကိုဆိုရင်လည်းအရင်တော့ဆိုမေးချွန်ထားတယ်ဆိုသူတို့ကအကုန်လုံးကပြင်ထားတယ်လို့ထင်တာဒါပေမဲ့အဲ့ဒီအသက်20ကပုံမဲကြည့်လိုက်ပါလို့မဆာလေးပြင်ထားလားမပြင်ထားလားဆိုလို့ရတဲ့တည်ပါဟုတ်တယ်ပုံလေးတွေကတက်တည်ပါပဲအဲ့ရောတော့ပြင်တာပေါ့မွေးနေ့ဆိုတော့မွေးနေ့ပွဲလုပ်မယ်ဆိုတော့လည်းအကောင်းဆုံးလာဆုံးပြင်တာပေါ့ဒါပေမဲ့ဟိုဟာဗာလဲအမကအဲ့ဒီအချိန်တုန်းကအမ10နှစ်ကျော်လင်းခဲ့တဲ့မိတ်ကပ်ဆရာပဲနဲ့ပဲလေမိတ်ကပ်ကျော်ကျော်ဆိုတာမားနဲ့12နှစ်လောက်လက်တွဲခဲ့တဲ့မိတ်ကပ်ဆရာနဲ့ပဲလင်းတာအမအကယ်ဒမီကတော့လည်းတစ္ဆာမဖောက်ဘူးသူနဲ့ပဲလင်းခဲ့တာအဲ့ဒါဆိုရင်ကတော့အသက်50ပြည့်မှာပဲရတော့မယ်ထင်တယ်ရှိပါတယ်ဒါပေမဲ့လည်းအဲ့လိုအသက်ရွယ်ရလာတဲ့အခါကျရင်တော့အသက်ရွယ်ရလာတဲ့အခါကျတော့အဲ့လိုမျိုးပေါ့နော်ဒီလိုမျိုးမွေးနေ့ဘွဲတဲ့အာဘယ်လိုပြောရမလဲအလှူတန်းကိုပဲဦးစားပေးပြီးတော့ပေါ့နော်အဲ့လိုမျိုးဒါဒီရွယ်တွေကလည်းဒါပဲလောက်ရတော့မှလीနော်โอเคပါဟုတ်မဆာလေးကိုအခုချိန်ထိချစ်ခင်ပြီးတော့အားပေးနေပြိတ္တတွေအားလုံးတူဦးချင်းတယောက်ဆင်းစီကိုအထူးပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နောက်ပြီးတော့ဒီဒုတိယမြောင်လက်ထက်ခွင့်ဆိုရဲပေါ့နော်စကားထဲမှာလဲဒိုမေရီဆိုရဲဇက်ရုပ်ကိုပေါ့နော်ကောင်းဆုံးပေါ့နော်ကြိုးစားပြီးတည်ုပ်ဆောင်သွားပါမယ်လို့ပြောချင်ပါတယ်ရှင်